ပေးတဲ့များအားလုံးပဲမင်္ဂလာပါရှင်။ HDTV ကနေအပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ Weekly Report အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ညီမကတော့အင်းမြတ်ဖြူစင်ပါ။ကဲဒါဆိုရင်အင်းမြတ်ကပထမဆုံးအနေနဲ့ပြီးရင်းကအနုပညာရေးသတင်းပုံနဲ့စတင်ပါရစေ။အနုပညာမှာတကယ်တော့လူငယ်တွေကို International Market ထိသွားနိုင်ဖို့ရည်မှန်းထားတယ်လို့ပြောပြလာတဲ့ Academy ဆွေးစင်ထားရဲ့ Interview လေးပဲဖြစ်ပါရစေရှင်။ဖြစ်ဖို့စဉ်းစားမှာ grace ရဲ့ရည်ရွယ်ချက်ကတော့လေအခု training လုပ်ထားတဲ့ထဲကဒါတော်တဲ့လူလည်းပေါ်လာပါလာမှာမတော်တဲ့လူလည်းပါလာမှာအနီရောင်ထဲမှာနေနေပြီးတော့ comfort zone ထဲမှာပဲကျဉ်တ်ပြီးတော့ဘာမှမကြိုးစားတဲ့လူဆိုတော့ကျမတို့ tap ဖြစ်ခဲ့ရမှာပဲလေဒါသဘာဝပဲအဲတော်တဲ့လူဆိုလို့ရှိရင်တော့ကျမ local market တင်မဟုတ်ဘူးဒါ international market တူပါဟိုရည်မှန်းနေဒါကြောင့်မို့ language တွေဘာတွေကိုလည်းပဲဟိုစဉ်းစားတဲ့ထဲမှာပါတယ်ကျမမှာဟိုရင်းရှိရလေအိုးဥတဟဂန်ရဲ့ဒီစာအုပ်ရှယ်လေဒါဒီစာအုပ်ကို syllabus ထားပြီးတော့ဗောနော်အပြည်ပြည်ဆိုင်ရာမှာလဲဒါကိုရီးယားလဲဒီ syllabus ပဲသုံးတယ် US မှာလဲဒီ syllabus ပဲသုံးတယ်အဲ syllabus အတိုင်းလေးကိုကျွန်တော် theory ကိုလဲသင်ပေးတယ်ဗော theory သင်ပေးတဲ့အခါကျတော့အခန်းတော့ရှိသေးတယ်တချို့ကဟို absorb လုပ်နိုင်တယ်ရတယ်တချို့က absorb မလုပ်နိုင်ဘူးအဲ now သူတို့ကိုယ်တိုင်လည်းပဲဒီမှာအလုပ်ရသွားတယ်ဒီမှာလာခရှိသွားပြီရိုက်ရပြီဆိုကျဉ်တ်သွားတဲ့ comfort zone ထဲမှာရှိတဲ့လူလဲတွေ့တယ်ပေါ့နော်ဆက်လက်ပြီးတော့ပိုင်နယ်ကွန်ရဲ့မျက်လုံးထဲမှာပျော်ရွှင်မှုအရေးအယံတိတ်မမြင်ရသေးဘူးလို့ပြောပြလာတဲ့မေနထွန်းရဲ့ interview လေးပဲဖြစ်ပါတယ်ရှင်ပိုင်တကွန်နဲ့လည်းတွေ့ဖို့ရှိပါတယ်။ဘာလို့ဆိုဆွေးနဲ့အရင်ကခင်ခဲ့ရဆိုတော့လေအခုသူနဲ့လည်းမတွေ့ရကြပြီဆိုတော့သူနဲ့တော့တွေ့ဖို့ချိန်ထားသေးရဲ့ဟုတ်သူ့ရဲ့မျက်နှာမှာတော့အပြုံးရိပ်တော့မတွေ့မိသေးဘူး။သူအလုပ်တွေသာလုပ်နေတာပေါ့နော်။ဆွေးတော့အလုပ်တူတူလည်းလုပ်ခဲ့ပူးတယ်။အပွဲတွေပါတယ်လည်းတူတူတက်ခဲ့ပူးတော့လေခွန်ကလေတိတ်စိတ်ထားကောင်းတယ်သီလား။တိတ်စိတ်ထားကောင်းတယ်ဆိုတော့ဘယ်လိုပြောမလဲ။ကျမကအရန်ခင်ပေမဲ့အရန်ကြီးတွေ Facebook မှာတိတ်မတင်ဘူး။ဘာလို့လဲဆိုတော့အမြဲတမ်းအဲ့လိုမျိုးကြီးတင်ပြီးတော့မှဟိုမလောက်တတ်ဘူးပေါ့နော်ဟိုဒီတိုင်းမဲ့ဖုန်းဆက်ပြီးပြောလိုက်တဲ့အားပေးရအလောက်ပဲရှိတာဆိုတော့အခုသူ့ရဲ့အလောက်တာလုံနေသူ့ရဲ့မျက်လုံးထဲမှာ depression ရနေလားမသိဘူးပျော်ရွှင်မှုအရေးအယံတိတ်မမြင်ရသေးဘူးပေါ့နော်အဲသူနဲ့ဖုန်းပြောတယ်မနေ့ကအဲ့ချိန်မှာတော့သူကသူ့ကိုပြောတယ်အရင်တော့မှအတိုင်းပဲကဲနောက်ထပ်တစ်ပုတ်အနေနဲ့တာသမီတန်ရောစင်ကြည့်တဲ့အင်နာကျော်စင်အကြောင်းပြောပြလာတဲ့တရုတ်ဆောင်အင်းအေးခိုင်ရဲ့အင်တာဗျူးလေးကိုဖွင့်ပြခြင်းပါရရှင်ဦးဝဲလေးဆိုရင်အမပြေးမြင်တယ်သူ့သားနဲ့သူ့သမီးကိုဖက်ပြီးသူခွာမှာမဟုတ်ဘူးဆိုတော့ကိုနားလေတယ်ပေါ့နော်အဲ့တော့လေဘာပဲပြောပြောဟိုသူတို့စားဝမ်းသာတယ်တမီးရဲ့အခုတကယ်တကယ်ပီတိဖြစ်တယ်ဦးဝဲလေးရလေသူအချစ်အရန်ကြီးရဲ့တိလားသားတမီးတန်ရောစင်အရန်ကြီးတယ်ဟိုဒါကြံတဲ့လူတွေပြောမဟုတ်ဘူးတန်တဲ့လူတွေတော့ကြားရဲ့ငါတို့ကြောက်လို့မဟုတ်ဘူးနော်မာကြီးပြောပြတာဦးဝဲလေးကိုပြောပြတာလေဟိုဝေးပြီးရလေဦးဝဲလေးရဲ့သူကသူ့ပညာကြီးဘာလို့တော့ပြဦးဝဲလေးရဲ့ကားရိုက်ပါဆိုနေရိုက်ဘူးနော်သူ့သားလေသူ့တမီးလေးတမီးလေးဆိုတော့တမီးလေးသားလေးဆိုတော့မခွဲနိုင်တော့ตาตะมีออันดีมาเนี่ยท้าป่ะล่ะไอ้อ่อส่องเมยะดูเลยแล้วชื่อน่ะเว้ยสุบิแล้วไอ้หลุเปียวหลบไปเนเนลิใส่ชาไปดูไอ้หลุเปียวมาดูก้าเปลี่ยนยัดตายัดตายัดจาไม่หนีอูเนาะอูเว้ยเลยอ่ะตะแกตะแกมีกินกองแล้วปิดตากูอ่ะจ้องนี่ปุ๊บมาโหเลยตะแกโหบลูเปียวเนี่ยตู้เนี่ยโหมีกินใส่กูเปียวไม่ปะตับกูเว้ยด่าอ่ะดิตะแกโหอูดีเฉยมาด่าอูเว้ยเลยโหเปียวปะจิมาจันเนี่ยนุ่มเนี่ยตะมายมาแล้วมีกินใส่ชื่อจาบาดเนาะอม้าโหแล้วมีกินใส่ชื่อจาบาดดาใบแม้အူဝဲလေးတော့ကိုအဓိကထားပြီးပြောပြတာပါတော့ကြာစကားဆိုတာလေဘာမှစကားလည်းပြောရတာရှင်းရတာရှုပ်တယ်လေတော့ရှင်းလေရှုပ်လေပြစ်မှာစိုးလို့ရှင်းအောင်ပြောပြတာပါတကယ်ဦးဝဲလေးရလေဟိုအရင်ကလည်း तू ကယောက်ျားရွာပြီးခလင်းရပြီးဆိုတဲ့ကသူ့ကို तू ကမင်းသမီးတက်လက်လို့ तू ကမတတ်မတော် तू ကမိခင်တယောက်အနေနဲ့ तू ကရက်တည်ချင်တာဒါပေမဲ့ तू ကနှမျောလို့ပြန်လုကန်းလို့ तू အကုန်လုံးဝိုင်းပြောကြလို့ तू နည်းနည်းပဲလုပ်တာဟုတ်ကဲ့ပါဆက်လက်ပြီးတော့ပြောပြခြင်းနဲ့အနုပညာအကြောင်းအရာလေးတစ်ခုကတော့အရင်ကမင်းသားတငယ်ချင်းတွေကရိုင်းနေရကနေအခုဆိုဦးလေးနေရအဖေနေရတွေကနေရရတော့မယ်လို့ပြောပြလာတဲ့တရုတ်ဆောင်အောင်စော်မင်းရဲ့အင်တာဗျူးလေးပဲဖြစ်ပါတယ်ရှင်။ဟိုမင်းသားတငယ်ချင်းဟိုတက္ကသိုလ်ကျောင်းသားကားကြီးအများကြီးကျွန်တော်ရိုက်ခဲ့ရတာ哦။အခုပြန်ရိုက်တဲ့အခါကျတော့ကျွန်တော်ကမင်းသားဦးလေးတို့မန်နေဂျာတို့ဘာတို့ဖြစ်ကုန်ပြီတကယ်ပွင့်ပွင့်လင်းလင်းပြန်များရိုက်ခွင့်ရမယ်ဆိုရင်ကျွန်တော်ကအဖေကန်းလောက်ကနေပြန်ရရတော့မယ်အချိန်လေးရောက်သွားပြီ။ကျောင်းသားဘဝကနေပြီးတော့ကတိကပေါ့။အဲတငယ်ချင်းနေရကနေဦးလေးနေရကနေအခုအဖေရရတော့မှဒါပဲတက်လာ။ဟုတ်ကဲ့ပါ။ပြီးတွင်းကအနုပညာအကြောင်းအရာတွေတွေကမှအေးမြတ်နောက်ဆုံးအနေနဲ့ပြောပြချင်တာကတော့ကွယ်လွန်သွားတဲ့ဖို့ပြုအကြောင်းအမှတ်တရအနေနဲ့ပြောပြလာတဲ့မှပြောကြော်ရဲ့အင်တာဗျူးလေးပဲဖြစ်ပါရဲ့ရှင်။ဟိုဘလို့မှမထင်တာလေလေ။ဟိုသူတို့ဩလူတယောက်ဆုံးသွားတာပဲလေ။ဒါကတော့တစ်ချိန်ကျကိုလည်းဒါသင်္ခါရတွေပေါ့ဟုတ်တယ်မလား။ကွာရှင်သန်ချင်းစီစီတည်ဆုံးချင်းတွေလာရှိမယ်ဒါတွေလက်တည့်ရတာ ਨੇ
ดีแต่อยู่มาตีเหตุการณ์ในใจไหมโอ้ที่แกนั้นกูรู้กูน่ารู้มีว่าพี่ตัวเราประเทศไหนมีอะไรอย่าไปรู้ที่ทั่วโลกมาผมดีตัวเราประเทศยังแต่เมื่อเนี่ยตัวเมื่อเนี่ยตัวเราทุกคนเราต้องมาส่วนแต่เมื่อเราไม่อยากอยู่ไม่อยากอุตส่าห์ตัวอาจารย์ยังอยู่อะไรกูงานอะไรเราต้องมาที่กิจสารีกว่าอย่างไอ้มันนี่เนี่ยกูดูแลยากเว้นเลี้ยงว่าเราบ่ตัวดีดีเสียเนี่ยประเดี๋ยวตัวกูรายเนี่ยดีกว่าหน้าเรื่องตัวขันซ่าเราตัวภาษาต้าตัวเสียบ
မတတ်နိုင်တဲ့အချိန်မှာဒီလိုနည်းနည်းလေးနဲ့ပဲဟလာကြာကြာလေးကုရတယ်ဒီလိုအခုသူ့ရဲ့အခုဆန္ဒပေါ့နော်သူ့ရဲ့ဟိုပရိဒါလေးအဲ့ဒါလေးစေစေကန်လေးသူဖွင့်ကန်ဖွင့်နိုင်ခဲ့တယ်လေဟုတ်ကဲ့ပါအေးမြအခုတက်ဆက်ပေးသွားခဲ့တာကတော့ပြည်တွင်းကအနုပညာအကြောင်းအရာတွေပဲဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်ပကစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတက်ဆက်ပေးသွားအောင်ပါရှင်ဟုတ်ကဲ့ပါအေးမြကပြည်ပကအနုပညာအကြောင်းအရာတွေတခုကိုလည်းပြပြပေးခြင်းပါတယ်ဘော်ဒီဟက်စကားမှာနမဲကျော်မင်းသားကြီးဝီလီယံဟက်ကိုလွန်နဲ့အကြောင်းအရာတွေပဲဖြစ်ပါတယ်1980ကျော်ကာလများကနမဲကျော်လူကြိုက်များခဲ့တဲ့ Broadcast New Body Hat နဲ့ The Bitch ရုပ်ရှင်ဇာတ်ကားတွေမှာအဓိကတရုပ်ဆောင်ခဲ့တဲ့ရုပ်ရှင်မင်းသားကြီးဝီလီယံဟက်ဟာအသက်82နှစ်အရွယ်မှာကွယ်လွန်သွားခဲ့ပါတယ်။ဟက်ဟာမတ်လ13ရက်ကမိသားစုဝင်တွေကြားမှာပဲငြိမ်းအေးစွာကွယ်လွန်သွားပြီဖြစ်တယ်လို့သူ့သားဝယ်ကသတင်းထုတ်ပြန်ပါတယ်။ Hollywood Reporter သတင်းဌာနကတော့သူဟာ Oregon ပြည်နယ် Portland ကသူ့အိမ်မှာကွယ်လွန်သွားတယ်လို့လည်းပြောပါတယ်။သူဟာရခင်ကစီးကြိုက်ကင်ဆာရောဂါကိုကုသခံခဲ့ရပါတယ်2018ခုနှစ်မှာကင်ဆာဆဲတွေဟာအယိုးထိပြန့်နှံ့သွားတာဖြစ်ပါတယ်သူဟာ Kiss of the Spider Woman ဆက်ကနဲ့အကောင်းဆုံးသရုပ်ဆောင်ဆုရရှိခဲ့သူလည်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအခုတက်ဆက်ပေးသွားခဲ့တာကတော့အင်မြတ်တို့ရဲ့ ATTV ကနေအပတ်စဉ်တက်ဆက်ပေးနေကြဖြစ်တဲ့ Weekly Report အစီအစဉ်လေးပဲဖြစ်ပါတယ်ဒီအစီအစဉ်လေးကိုအပတ်စဉ်တနင်္ဂနွေနေ့ရက်ည8:00နာရီတိုင်းမှာထုတ်လင်းပြသနေမှာဖြစ်လို့ဆက်လက်ဆောင်ရွက်ကြဖို့ဖိတ်ခေါ်အပ်ပါတယ်ရှင်ဒီလိုပဲကြရဲပေးတဲ့အားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင်